Okay, another day, another unboxing mono. So, dini le chino unboxing me thalo pheu ma ba. Unboxing so lo chino dini now the phone long put ha bono. Sano jing mobile mo le me put ha. Sano jing mobile mo le me menda kosi tu luin ka. Kosi tu luin ka. ဆရာသမား Infinix လို့အောင်ပို့ပေးအောင်ဆိုတော့ okay ပို့လိုက်မယ်ဆိုတော့တစ်လုံးလောက်ပို့လိုက်မယ်ထင်တာဗောနော်ဒါပေမဲ့ तू ပို့လိုက်တာနှလုံးဟိုနေ့ကကျွန်တော်unboxing လုပ်ပေးခဲ့ Infinix Hot တွေအခုဒီနေ့ကျွန်တော် unboxing ထပ်လုပ်ပေးမယ် Infinix Hot တွေအိုင်ရယ်ဗောနော်ဆိုတော့ဒီကောင်အကြောင်းဘာမှမပြောသေးခင်ကျွန်တော် review နဲ့ကိုညီပေးတဲ့ channel ချင်း mobile မလည်းများအောင်ကျေးဇူးထူပဲတင်ပါတယ်ဆိုတော့ဒီ Infinix ဖုန်းတွေနဲ့ပတ်သက်ပြီးတော့ဝယ်ယူချင်တာပဲဖြစ်ဖြစ်မေးမြန်းစုံစမ်းချင်တာပဲဖြစ်ဖြစ်ဈေးနှုန်းအတိအကျဘာညာသိချင်တာပဲဖြစ်ဖြစ်ဒီ channel ချင်း mobile မလည်းများရဲ့ page ပေါ့ဗောနော်ကျွန်တော် caption မှာလည်း tag တွဲပေးထားပါတယ် page မှာတွားရောက်မေးမြန်းစုံစမ်းဝယ်ယူလို့ရပါတယ်ဆိုတော့လေးလည်းအတိပေးချင်ပါတယ်စိတ်ချရပါတယ် okay အဲ့တော့ဒီနေ့ကျွန်တော် unboxing လုပ်ပေးမှာ budget ဖုန်းတစ်လုံးဒီကောင်က2,29,900ပေါ့နော်2,300,000ပဲထားပါတော့ဗျာ2,300,000ဆိုတဲ့ဈေးကတကယ်တမ်းပြောရမယ်ဆိုဒီ2022မှာကျွန်တော်ဖုန်းတော်တော်လေးရှားပါသွားပြီပေါ့နော်ဆိုတော့ဒီဈေးတန်းဝန်းကျင်မှာကျွန်တော်ဘာတွေပြန်ရမလဲ2,300,000ပေးလိုက်ရမယ်ဒီ2,300,000မှာကျွန်တော်ဘာတွေပြန်ပြီးတော့ဒီဖုန်းကနေပြီးတော့ရမလဲဆိုတော့ကျွန်တော်တို့ unboxing ဆက်ကြည့်မယ်ဆိုတော့ဒီကောင်ရဲ့အားသာချက်ကဘာလဲဆိုတော့အရင်အားသာချက်တော့ရှိမှမထင်ဘူးဘာလို့လဲဆိုတော့ဒီဈေးတန်းဝန်းကျင်ကအရင် budget ဆင်းသွားပြီပေါ့အဲ့တော့ဖောင်ရင်းနဲ့ပဲကျွန်တော်ဆက်ပြောမယ်ပါကင်လေးကတော့သူနည်းနည်းလေးပြန် repack လုပ်ထားတယ်ပေါ့နော်ဆိုတော့ဟိုမှာပြထားတဲ့အတုံးလားဘာလားတော့မသိဘူးပေါ့နော်ဆိုတော့ဖောက်ကြည့်မယ် okay ဟုတ်ပြီဒီမှာ okay အဲ့တော့ဒီမှာတော့ကျွန်တော်လောလောဆယ်တွေ့တာကမပြောသေးဘူးပြီးမှပြောမယ် unboxing ပဲအရင်လုပ်မယ် specification တွေကျွန်တော်နောက်မှကြည့်မယ်ပေါ့နော်okay ဆိုတော့ဒီမှာဖောက်ဖောက်ချင်းကျွန်တော်တွေ့ရတာကသူ့ရဲ့ထုံးစံတိုင်းပဲဒီ Infinix ကဒီဟာလေးကလှရတယ်သိလားကျွန်တော်ဘူးကိုဖူးဝင်ချင်ပါလေဒီလိုဖုန်းကိုတန်းပြီးတော့အကြည်ရောင်နဲ့ပတ်ထားတာမဟုတ်ဘဲနဲ့အနောက်ရောင်လေးပေါ့နော်ဒီလိုအနောက်ပုံစံလေးနဲ့ package လုပ်ပေးထားတာမစိုးဘူးမိုက်တယ်ဆိုတော့သူ့မှာ RAM က 4GB ပါလာမယ်ဒါပေမဲ့ကျွန်တော် RAM expansion လုပ်ပြီးတော့ 3GB ထပ်ပေါင်းလို့ရမယ်နောက် storage က 64GB version okay နောက်ပြီးတော့ 5000mAhဘလောက် charging speed နဲ့သူအားသွင်းလို့ရလဲဆိုတော့မရေးထားဘူး13 megapixel aperture f1.8 wide aperture တဲ့နောက်ပြီး triple camera 3လုံးပါမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုအရင်ဆုံးကြည့်ရမှာကဒီကောင်းရဲ့ charging ကဘလောက် support လုပ်ထားလဲဆိုတော့ကျွန်တော်ကြည့်ရမှာပေါ့နော်အဲ့တော့ဒါလေးတွေပြီးဖို့ဖယ်ပါဆိုတော့ဒီမှာလဲကျွန်တော်တို့မျှော်လင့်နေတဲ့ဒီjoin club ပေါ့နော် join x club ဟိုနေလေးပါလာတယ် 1x go လေးပါလာတယ် okay ဟုတ်မဲသူ cover လေးလည်းပါလာပါသေးတယ်ဆိုတော့ cover ကတော့သူ silicone မထည့်ပေးဘူးပေါ့နော်ဒီမှာသူ cover လေးလှတာ cover လေးလှတာဆိုတာဟိုနေ clear ကိုသူ carbon ပုံစံ design နဲ့လုပ်ပေးထားတာပေါ့နော်အဲ့တော့ဒါလေးထားပါအဲ့တော့ဒီကောင်ရဲ့ charging ကဒီမှာ5V 2A ဆိုတော့ဒီကောင်10W ကို support လုပ်ပေးထားပါတယ်ဆိုတော့2,300,000ဆိုရယ်ဝင်ကျင်မှာကျွန်တော်အခု 10W ပဲရပါလိမ့်မယ်ပြီးတော့ micro USB မဟုတ်ပါစေနဲ့ဆူတောင်းပေးမယ်လည်းမပြေပါဘူး micro USB ကိုပဲသုံးပေးလာပါတယ် okay အဲ့တော့2,300,000ဆိုတဲ့ဈေးနဲ့2,300,000ဟာတွေပဲရမှာပေါ့လို့ပဲဖြည့်သိမ်းရမှာပေါ့နော်ဒါပေမဲ့ဒီဖုန်းကဘယ်လိုလူတွေအတွက်လဲဆိုတော့ကျွန်တော်အများကြီးပြောနေပုံလို့မထင်တော့ဘူးเนาะဂိမ်းတွေဘာညာအရန်ဆော့မယ်ဆိုရဲသူတွေထက်ဆိုင်တော့ကျွန်တော်တို့တော့ပေါ့ပပသုံးမယ်ဆိုရဲသူတွေနဲ့ပူကိုက်လိမ့်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ဖုန်းကိုကြည့်မယ်ဟောဒါလေးလည်းအမဲပါပဲအမဲအောင်ပဲကျွန်တော်ဟိုနေ့ Infinix Hot တွဲလဲအမဲလေးပဲပေါ့နော်သူအမဲတွေပဲပုတ်နေရတယ်ပို့နေရ okay အဲ့တော့စာပြီးတော့ဖုန်းကိုကြည့်ပါမယ်ဟုတ်ပြီဖုန်းကနည်းနည်းလေး 5000mAh ချင်းတူတော့ဟိုနေ့ကကျွန်တော်ကိုင်းနေလေဒီ Infinix Hot တွဲတဲ့ဆိုင်ဒီကောင်ပိုလေးရလို့ခံစားရတယ်ဘာကြောင့်မှတော့မသိဘူးပေါ့နော်ဒီကောင် display size ကလည်းဟို 6. ဟိုနေမှရှိမယ် 6.6 inches ပဲရှိမယ် IPS-L မှာ super bright display လို့သူသုံးထားတာပေါ့နော်okay 6.6 inches 6.6 inches နဲ့ 5000mAh ဟိုကောင် 6.8 inches 5000mAh ဒါပေမဲ့ဒီကောင်ကပိုလေးတယ်လို့ခံစားရတယ်နောက်ကျောဘက်ကတော့ဒီမှာသူ pattern ထည့်ပေးထားရပါတော့။ရောင်ပြေးပုံမူတည်ပြီးတော့အပြောင်းလဲလေးတော့ရှိတယ်။ဆိုတော့မဆိုဒီ pattern လေးကလှတယ်ဒါပေမဲ့ texture မဟုတ်ဘဲနဲ့ glossy ဆန်တဲ့ဘက်ကိုသွားတာတော့နည်းနည်းမှားတယ်လားမသိဘူးကျွန်တော်သိမကြိုက်ဘူးပေါ့နော်။ဒါလည်း Infinix Hot 11S မှာလည်းကျွန်တော်ပြောပြပါတယ်။အဲ့ဒီကောင်ကို texture လေးထည့်ပေးလိုက်ရင်တော့ဒီကောင်ပိုလှသွားလိမ့်မယ်။ matte finish ပေါ့နော်ဒီလို glossy ဆန်တဲ့ဟာကိုမသုံးဘဲနဲ့ matte finish သုံးမယ်ဆိုရင်တော့ပိုမိုက်မယ်
အောက်ဘက်မှာတော့ speaker grip ပေါက်ပါမယ်နောက်ဒီ frame ကတော့ဟို hot တွဲလိုမျိုးတက်တက်ကြီးကွဲထွက်မနေတော့ဘူးသူလုံးပေးထားတယ်ပေါ့နော်နောက်ဒီဘက်မှာနောက်ကျောဘက်မှာ fingerprint ပါလာမယ်ကင်မရာ၄ယောက်ကတော့ဒီ Infinix Hot တွဲနဲ့တိတ်မကွာဘူး dual flash ပါလာမယ်နောက်ကင်မရာနှလုံး30 megapixel ရဲ့နောက်2 megapixel ပဲဖြစ်မယ်လို့ထင်တယ်30 megapixel triple camera with dual flash တို့ပဲရေးထားတယ်ဆိုတော့ကင်မရာ3လုံးလို့တော့သူပြောထားတာပေါ့နော်ဒါပေမဲ့30 megapixel နောက်တဲ့နှလုံးကဘာအတွက်သုံးထားလဲဆိုတော့ဟာကိုသူ mention တော့မလုပ်ထားဘူးပေါ့နော်ပြဿနာတော့မရှိပါဘူးကျွန်တော် review ကြရင်တော့ကျွန်တော်အသေးစိတ်စမ်းပါပါဒါပေမဲ့ဒီကောင်လေးက review လုပ်ဖြစ်ချင်မှလည်းလုပ်ဖြစ်မှာပေါ့နော်ပြောလို့မရဘူးဆိုတော့ကိုင်းရတဲ့ hand feeling ကတော့မစိုးဘူးဒါပေမဲ့ခုနကဒီ glossy ဆန်မဲ့လက်ရမထင်တာတော့ကျွန်တော်ပြန်ပြီးကျေးဇူးတင်ရလိမ့်မယ် matte finish ဒီမဟုတ်ရင်တော့ပေါ့နော်ပြောင်းတော့ပြောင်းနေတယ်ဒါပေမဲ့လက်ရတော့မထင်ဘူးပေါ့နော်okay နောက်ပြဒီကောင်မှာသုံးပေးထားတဲ့ processor က Helio A22 MediaTek ရဲ့ Helio A22 ကိုသုံးပေးထားတယ်နောက်ခုနကကျွန်တော်ပြောဆိုနေမျိုးပေါ့နော်ဒီကောင်ပိုလေးတယ်ပိုထူရဆိုတဲ့ခံစားချက်ကိုရနေတာဒီကောင်ရဲ့အထူက 8.75 mm ထိရှိတာကြောင့်လည်းပါလိမ့်မယ်ပေါ့နော်နောက် Android 11 version ပဲAndroid ကတော့တိတ်ဟိုနေမဖြစ်သေးဘူးနောက်8 megapixel ပါညာပေါ့နော်ရှေ့ selfie camera ကိုပြောပါနောက် stereo speaker တော့မဟုတ်ဘူးနောက် HD တဲ့ HD ဆိုတော့ကျွန်တော် 720p ပဲပါလာတယ်နည်းနည်းလေးတော့လေးကျင်တလို့ဘာလို့တော့ရှိတယ်နောက်ပြီးဒီကောင်ပန်ရှိုးတော့မဟုတ် water drop နဲ့လာမယ် okay အဲ့တော့ဒီကောင်နဲ့ပတ်သက်ပြီးတော့ပြောစရာလည်းတိတ်များများဆဆရှိနေတော့မထင်ဘူးဘာပဲပြောကျွန်တော်တို့ budget လုံးဝဆင်းမယ်ဖုန်းလိုပဲတုံးမယ် social media ပို့မယ်YouTube ဘာညာကြည့်မယ်အပြင်ကိုကျွန်တော်တို့အဲ့လိုပါပဲဖုန်းပြောမယ်ဆိုတဲ့သူတွေတော့ကအဆင်ပြေပါတယ်အဲ့တော့ကင်မရာလေးယောက်ကလည်းမထွက်ဘူး okay ဒီဇိုင်းပိုင်းမှာတော့အရင်ဟို Infinix Hot တွဲလောက်ထိကျွန်တော်မစိုးရိမ်မဲ့ဒီတွဲ idea ကတော့ဒီနည်းနည်းလေးပို့သဘောကျတယ်ဟိုကောင်ကဒီဘေးဘက်က flat edge သူပြောတဲ့သူ့ရဲ့ flat edge design ဆိုတဲ့ဟာကြီးကိုကျွန်တော်မကြိုက်တာပေါ့နော် okay တက်လာပါပြီအရင်တော့မကြပါဘူးပုံမှန်ပါပဲဆိုတော့ display က brightness super bright display တဲ့ဒါပေမဲ့ bright ဖြစ်ပါတယ်ဖြစ်တဲ့တော့ဖြစ်ပါတယ်နောက်ဒီကောင်က high refresh ပါမပါတော့ကျွန်တော်တစ်ချက်ပြန်ကြည့်မယ်ပေါ့နော် high refresh ပါမပါချက်ကြည့်မယ် okay ဒီကောင်က adaptive brightness ပါလာမယ် depth ပါလာမယ်Infinix UI ကသူ XOS ပေါ့နော်သူ XOS ကဟို Infinix Hot တွဲနဲ့မတူသေးဘူးဗျကွဲတော့ကွဲတယ်ဆိုတော့ high refresh မပါပါဘူးအေးပေါ့2300ဆိုတော့ဘယ်လိုလုပ်ပါမှာဟဲ့ brightness ကပြန်ကျသွား okay ဆိုတော့ဒီ MediaTek ရဲ့ Helio A22 ကကျွန်တော်မစမ်းဘူးသေးဘူးမစမ်းဘူးထင်တယ်တခြားမမီတော့ဒါပေမဲ့စမ်းတော့စမ်းရမှာပေါ့နော် review လုပ်မယ်ဆိုရင်တော့ပြီးတော့ကင်မရာဘက်ကခုနက3လုံးကိုကျွန်တော်လက်နဲ့အပိတ်ဖွင့်လုပ်ပြီးတော့စမ်းကြည့်မယ်နောက်ထပ်ကင်မရာတွေကဘာအတွက်သုံးပေးထားတာလဲသိကျင်လို့ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးဒီမှာ point issue ရိုက်ဖို့အတွက်ကင်မရာလေးကိုဖွင့်လိုက်ပါပြီဖွင့်လိုက်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီအပေါ်ဆုံးအလုံးကိုပိတ်လိုက်တဲ့အချိန်မှာကင်မရာပိတ်သွားပါတယ် okay နောက်ဒုတိယအလုံးပိတ်တဲ့အချိန်မှာတော့မပိတ်ပါဘူးဒါပေမဲ့အဲ့တော့ကျွန်တော် portrait ကိုစမ်းကြည့်မယ်ဒုတိယအလုံးကပိတ်တယ်သူ portrait ကိုအလုံးလုံးနေတုံးပဲပေါ့เนาะကျွန်တော်ပိတ်ထားတယ်ဒီမှာဒုတိယအလုံးကိုဒီမှာပိတ်ထားတယ်ပိတ်နေချိန်မှာသူအလုံးလုံးနေတုံးပဲဆိုတော့ဒီမှာတတိယကင်မရာကိုကျွန်တော်ပိတ်ထားပါတယ် portrait ကိုသူစမ်းကြည့်ရအလုံးလုံးနေတုံးပဲဆိုတော့ဒီ channel ကင်မရာနှလုံးက AI cam ပေါ့เนาะ AI cam နဲ့စမ်းကြည့်အောင် AI cam သုံးတဲ့အချိန်မှာလည်းဒီကင်မရာကိုကျွန်တော်လက်နဲ့ပိတ်ထားပါတယ်ဒါပေမဲ့သူအလုံးလုံးနေပါတယ်နောက်အောက်က AI ကင်မရာကိုလည်းပိတ်ထားပါတယ်အလုံးလုံးနေပါတယ်ဒါပေမဲ့ AID တက်တော့တော်တော်လေးကောင်းပါတယ်ဒါ flower man တန်းတည်တယ်ဆိုတော့အောက်ကကင်မရာနှလုံးကဘာအတွက်မှန်းတော့မသိဘူးပေါ့နော်သူထဲကိုထည့်ပေးထားတယ်ဒါပေမဲ့လောလောဆယ်စမ်းကြည့်တဲ့အချိန်မှာတော့အလုပ်လုပ်တာမတွေ့ရဘူးပေါ့နော်လုပ်တော့လုပ်မှာပါတနည်းနည်းနဲ့တော့လုပ်ချင်မှလည်းလုပ်မှာပေါ့နော်အဲ့တော့သူ့မှာထွက်လာတဲ့ပုံကတော့နည်းနည်းလေးတော့အားမရဘူးပေါ့နော်အရန်ကောင်းရုံမဟုတ်ဘူးထားပါဆိုတော့2300နဲ့ဖုန်းတစ်လုံးအနေနဲ့တော့ဒီလောက်ပဲဆိုတာကိုကျွန်တော်တို့လက်ခံနေရတဲ့အချိန်ကာလတစ်ခုကိုရောက်နေတာပေါ့နော်အဲ့တော့အတန်လေးကိုကျွန်တော်တစ်ချက်စမ်းကြည့်မယ်ဟုတ်ပါဘူးဒီမှာဟုတ်တယ်ဗျာကျွန်တော်ဒီ brightness ကိုဒီနှလုံးစလုံးကိုတိတ်အားမရဘူးခုနေ့ကကျွန်တော် Infinix Hot 12ကိုလည်းတိတ်အားမရဘူးဒီကောင်ကလည်းတိတ်အားမရဘူးဒါကျေဆုံးပဲအရန်ကျေရောမဟုတ်ဘူးနော် high bass များတယ်အတန်ကျွန်တော်ထင်တယ်တခုခုကျွန်တော် music ပါညာနားထောင်မယ်ဆိုရင်တော့အတန်ကွဲလောက်တဲ့ level တခုမှရှိလောက်တယ်ပေါ့နော် okay အဲ့တော့ဒီ Infinix Hot 12 i လေးကကျွန်တော်အမြင်ပြောမယ်ဆိုရင်လက်ရှိချိန်မှာတော့လုံးဝ budget စင်တာရဲ့ဖုန်းတစ်လုံးဖြစ်တဲ့အတွက်နေရာတော်တော်များများမှာကျွန်တော်အားရမှာမဟုတ်ဘူးပေါ့နော်
တခုရှိတာကလည်းဒီဈေးတန်းဝန်းကျင်ကဒီလိုပါလာတာကိုကျွန်တော်လက်ခံလို့ရရင်လည်းပဲအတိုင်းအတာတစ်ခုရောက်နေတဲ့ကာလအချိန်ကာလဆိုတော့လေဒါတော့ user အနေနဲ့စဉ်းစားပါနောက်ပြီးဒီဈေးတန်းဝန်းကျင်မှာတခြား Redmi 9A ကို 10A ကိုရှိမှထင်တယ်ဆိုတော့အကောင့်တွေကလည်းမစိုးဆိုတော့Infinix 12i တွေကတော့ကျွန်တော် personally အရင်ကြီး recommend ပေးခြင်းတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးတိုးတော်လည်း budget တွေကြားထဲမှာuser အနေနဲ့ရွေးချယ်စရာတစ်ခုတော့တိုးရလို့ပို့ပဲပြောရင်အဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကြိုပြီးစောပြီးကြည့်ချင်တယ်ဆိုတော့ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification on ထားပေးဖို့လည်းဒီနေရာနေပြီးတော့